မနေ့ကဖြစ်တဲ့ရှင်မှာသဘာဝဉာဏ်ကြီးသဘာဝရှင်ရမှာသဘာဝဉာဏ်ကိုရရှိဦးစွာအရေးကြီးဆုံးတကယ်အရှိနန္ဒယုတ်သဘောတရားကြီးတည်ရင်ဘုရားအရေးကြီးတာကရရှိမှလည်းဆိုတော့ကိုယ်ရဲ့ကတကယ်အရှိနန္ဒယုတ်တရားကြီးမြောင်ချွတ်တယ်ကြီးမှမြင်တာဟုတ်လို့ကြီးတဲ့အခါမှာအာအကြီးချယ်ပြီးသင်ရမယ်ရေကြည့်ရမယ်စိတ်ကြည့်ရအောင်လည်းအားစိတ်ရှိရမယ်စိတ်ရပြီးအားစိတ်ရပြီးရှိရဲ့ဟောသင်ပေါ်လာတဲ့အာယုံနဲ့စိတ်နဲ့ပုတ်တိုက်တဲ့အချိန်ကြီးကြီးဖြစ်သွားတာသိရမှုရှိသွားတာသိခြင်းရှိရင်ဆိုလို့ရှိရင်သိခြင်းရှိတဲ့ဆိုတဲ့ကောအဲ့ဒီကြီးစိတ်ကကတ်သွားဆုံးဆုံးကြီးနဲ့ဆက်သွားတယ်။ပေါ်လာတဲ့အာရုံစိတ်ကကပ်ပြီးဆိုလို့ရှိရင်စိတ်ပဲမှမကြည့်တော့ဒီဘက်မှာစိုက်ကြနေပြီပေါ့။သဘောပါလေ။နောက်အာရုံမှာစိတ်နဲ့တည့်ပြီးတော့သဘောမှလေးစိုက်ကြသွားပြီဆိုရင်သဘောမှလေးကြီးတည်လာတာ။မှန်ကန်ကန်တည်လာတာပါပဲ။ကြီးပြီဆိုလို့တည်လာတာ။ကိုယ်တိုင်တည်လာတာ။ကိုယ်ကပြာပြာတိတိကျကျလည်းတည်လာတာ။ဆံစားဆံကျင်ရဆိုရအတိညာပေါ်ဖြစ်လာတာ။ဒီတော့တဘာဝမြင်အောင်ရှုလို့တဘာဝမြင်ပြီဆိုလို့ရှိရင်တဘာဝမြင်သိက္ခာခြင်းတဲ့။သိက္ခာဆိုတာကျောင်းတိုက်ဆိုင်ရှိပေါ်လာရုံနဲ့တရားလေးရဲ့သာအလေဆုံးဆုံးပိုင်းသင်ရရှိခြင်းဦးယခုပြည့်မှုဆုံးပိုင်းအခိုက်အတန့်လေးပါသင်္ကာလပါပဲဒီကတော့ပရမတ်တော့မဟုတ်ပါဘူးသိက္ခာသင်မှာတော့သမီးများနေနေတယ်သမီးများဆိုတော့အလုံးယုံနာနေမှာပြတ်သွားပြီးတော့ပြီးနေတယ်သူကြီးလက္ခဏာပေါ့ဖြစ်ပေါ်ပြီးပြောပြတော့မြင်ရတဲ့အနိစ္စလက္ခဏာကိုယ်လည်းကြောင့်လည်းသင်ဒုက္ခလည်းခလာသုတ္တဝါဝတ္တိဖြစ်နေတဲ့ဒီလမ်းကြိမ်တည်းဖြစ်နေတဲ့အနတ္တလက္ခဏာရှင်းရဆုံးတော့ဒါလည်းသိလာတာဝိသနဉာဏ်ကြီးစဖြစ်လာတာသမဏေမြင်တဲ့ဘုဘ္ဗဉာဏ်ဖြစ်ဖြစ်ကြတော့ဒီကိတ္တရှင်ဖို့နဲ့သမဏေမြင်ဖို့ဆိုတာကတော့တမင်လို့ဖို့မလို့ပါဘူးကြည့်ကြည့်ရှုတဲ့တဘာဝကိုခဏခဏမြင်လာတော်တော်လေးနိက္ခဏ်မြင်လာတော်တော်ကြီးနိက္ခဏ်မြင်လာအနိက္ခဏ်ဆိုမြင်ပြီဆိုလို့ရှိရင်တဘာဝမြင်ပြီဆိုလို့ရှိရင်တို့ရဲ့စပေါ်လာတာလေးဒီအလယ်ပိုင်းစောင်းတော့ဒီကနားတဲ့တဘောလေးဒီဆောင်းတာပြီးတော့ပြတ်သွားတဲ့တဘောလေးအချင်းရလေးဒီဒါလေးဒီသင်္ကတရှင်းလာတာလို့ဆိုအဲဒီသင်္ကတဆုံးချက်ချင်းလာလို့ရှိရင်အမြဲတရားကြီးပဲဆိုတာပေါ့လေ။ကျုပ်ကြီးကကြည့်လာတာ။ဒီနေ့အနိစ္စဒုက္ခအနတ္တညွတ်နေဖို့မလို့ကိုယ်ပညာနဲ့မြင်လာတာ။ဘာမှတရှိ့နားလည်းဘူးလွယ်တဲ့ယောဂီကြီးရှိတတ်ပါလေ။အစတစ်ဖြင့်နောက်နေမှာကယောဂီတွေဆိုလို့ရှိရင်ဆရာကပေါ်လာတဲ့အာယုံနဲ့အစအလေးအဆုံးကြီးအောင်ကြည့်ရအောင်ဆိုတာပေါ့။ဘာလို့လဲဆိုလို့ရှိရင်ပေါ်လာတဲ့အခါမှာအစအဲညောင်ကြည့်နော်အလဲပိုင်းနဲ့ညောင်ကြည့်နော်အဆုံးဘက်နဲ့ညောင်ကြည့်နော်ဆိုတော့လုံမှထားလာတယ်။နှာထားတော့အဲ့ဒါကြီးလျှောက်ကြည့်နေတော့စိတ်ကြီးစက်နေပြီးတော့ဘာမှလည်းမကြည့်ဖြစ်ဘူး။အဲ့ဒါဆိုရင်လည်းတော့အမှန်ကတော့သဘာဝတရားရဲ့အစကိုလည်းကြည့်ဖို့မလိုဘူးအဆုံးလည်းကြည့်ဖို့မလိုဘူး။ကလေးကောင်လည်းပဲကြည့်ဖို့မလို။ဆက်ပြီးလို့ဆိုတော့သူကကြည့်ရမယ်တရားပေါ့ဘူး။အလိုလိုရှင်းလိုက်ရင်ရှင်းရမယ်။ဆက်လိုက်အချိန်ကုန်ခံပြီးတော့ချုပ်ရှင်းနေကြတာလည်းရှိတယ်။အမှန်တော့ရောဆက်လိုက်နေတည်းချာကြတော့။ဆက်နေဆုံးသုံးပိုင်းလုံးဆရာက
ဖောင်းမှုမှတ်တဲ့အခါမှာဖောင်းကလေးကစပြီးတော့ဆုံးသွားတဲ့အချိန်တိတိကျကျကတ်လိုက်ပါဘယ်လိုပေါ်လာလို့ရှိရင်ဒိတ်မှုကစပြီးတော့ဆုံးသွားတဲ့အချိန်ကတ်လိုက်ပါတယ်ရှိရမယ်ရှိဖို့ကိုကြရတော့ဖောင်းမှုကိုအစားရှိတဲ့ပေါ်လာတဲ့အာယုံရဲ့အစနဲ့ဆုံးရှင်းအောင်ကြပြတာတဘာဝပြတာမှတ်ရမယ်ကာလအတိုင်းတာပေါ့ဖောင်းမှုကိုမှတ်ရမယ်ဆိုတာဘယ်ရည်စမှတ်ရမှာလဲဒီနေ့ကလေးဖောင်းလာစားပြီးတော့ဆုံးသွားတဲ့အချိန်လိုက်မှာပါဘာကိုမှတ်ရမှာလဲဖောင်းမှုကိုမှတ်ရမှာလားလုပ်ငန်းရှင်ကရှင်းလုပ်ငန်းရှင်ရှင်းရတာလေချောချုပ်ခဲ့အောင်လုပ်ရတယ်ရှင်းရတယ်ဖောင်းလိုက်ဆိုင်ပြီးတော့ဖုံးပေါ်လိုက်ရှိဖောင်းလာပြီးလိုက်ဆက်တယ်ဖောင်းနေလို့ရှိရင်လာရင်လိုက်ဆက်တယ်ဖုံးအဆုံးသတ်တဲ့ဟာလိုက်ဆက်တယ်မရှိတဲ့ဟာလိုက်ဆက်နေတော့ဘာဖြစ်လဲဘာလို့အိမ်နာကုန်သွားတာအဲ့တော့ဘာလို့အဲ့ဒါကအမှတ်လွဲပြီးတော့အတိအဲဆက်ပြီးတော့လောက်တာတွေကအချိန်ကုန်လာတော့အဲ့ဒါလေးဒီဆက်ရောက်ဖို့ပဲဒီစီအစရှိတဲ့အခန္ဓာယုတ်တရားတွေဟာစိတ်အစရှိတဲ့အတိုက်အခံယုတ်တရားတွေကတိုက်ခိုက်ခေါ်လာလို့ရှိခန္ဓာအခွင့်အရေးခေါ်တဲ့ဒီစိတ်ဓာတ်ဒီကိုကိုယ်ကိုခံစားမှုဆိုတာပေါ့လေပြောမှာအခွင့်အရေးဆရာဟာတကယ်သဘောပေါက်အစ်စ်ဆက်လို့ပေါ်ရရဟာရအားလုံးသာရှုခွင့်ကြည်ကြီးခေါ်တယ်ခွင့်ကြည်ကြီးရှုခွင့်ကြည်ကိုအကောင်လုံးသိကူးပြီးတော့ဖတ်လို့မရပါဘူးပေါ်နေရလည်းမဟုတ်ပါဘူးရှုခွင့်ကြည်တဲ့ကအကြောင်းတိုက်ဆိုင်လို့ပေါ်လာတဲ့ရှုခွက်ကလေးတွေခွင့်ကြည်ကြီးတွေကလက်ခွက်ဆိုတာခွက်ကလေးတွေပေါ့ဒီခွက်ကလေးတွေရှုခွက်ကလေးအဲ့ဒီခွက်ကလေးတွေဟာတကယ်ရှုကြည့်ရတဲ့အစ်စ်ပဲပရမတ္တတရားအစ်စ်ပဲเสียอย่างพอพี่တော့ဖြောက်ပါတာမဟုတ်လို့ဘယ်လိုအနစ်ချက်ဆရာတွေလို့ခေါ်ပါလဲမြဲသောတရားရဲ့အဆိုင်ရင်လက်မမြဲသောလို့သိကြရပါတယ်မမြဲသောတရားအင်းလည်းဒီတော့အင်းပါမင်းနဲ့ခေါ်ပါလိမ့်အဲ့ဒီမမြဲသောတရားတွေဟာဖြစ်ဖြစ်တဲ့ဖြစ်တဲ့တိုင်းကြီးရဖြစ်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 ပါဆလာပြီးတော့အဆုံးသတ်သွားတာပဲအဲ့ဒါကြီးကတော့အရှိရာခေါ်ပါတယ်အကာကမင်းသားခေါ်ပါတယ်အင်ပါမင်းအင်ပါမင်းနဲ့ဒီနေ့သုံးပါလဲကောအင်ပါမင်းနဲ့အင်ပါမင်းနဲ့ကွဲတယ်အသုံးကွဲတယ်လို့အတိတ်ကလည်းကွဲပါတယ်အဲ့ဒီဆာလေးသဘောပေါက်ဖို့အရေးကြီးပါတယ်ဒီတော့မမြဲတဲ့အရှင်းရာကိုသိဖို့ဆိုတာကမမြဲတဲ့နာယုတ်ခန္ဓာတော်ဆောင်ပုံမှာဖြစ်နေတဲ့အခန္ဓာတိုက်တာဖွင့်တတ်ပြီးအတိတ်ကပေါ်လာတဲ့ရှိဖို့ကလေးရောပေါ့။အဲ့ဒါလေးရှိရပါလေရောမြင်မြင်နဲ့လည်းရှိပါတယ်။ကြာကြာချင်းလည်းမင်းစားဆိုင်ရှိသေးတယ်။ဖြစ်ခဲ့ဆိုအဲ့ဒါရှိခဲ့နေလည်းရှိပါတယ်။ဖြစ်ခဲ့နေလည်းရှိလို့ရှိရင်နောက်တော့ယုတ်ဖြစ်ဖြစ်နာဖြစ်ဖြစ်တစ်ခုခုဥတန်းပြီးတော့သိနေတာ။သာရှိပါလားလို့ရှိရင်သဘာဝအခြေကိုသိလို့တော်တော်လေးပြင်းရသွားပြီဆိုလို့ရှိရင်သဘာဝအခြေကိုရဲ့အစရှိဖို့တောင်းတော့နားနေရကြည်လည်ဖို့အဆုံးသတ်ဆောင်ဖို့ဒီရှင်းရသုံးမျိုးထင်းလာတော့လေအလိုလိုထင်းလာတာဒီမှာတော့ရှင်းပါသမီးကြည့်နေတော့မဟုတ်ဘူးတဘာဝမြင်လာနေတယ်တော့အကြည့်ရတယ်တိုးတက်လာလို့ရှိရင်ဒီရှင်းရတယ်အလိုလိုမြင်လာတာတဘာဝပုံမှန်ဒီရှင်းရတယ်အဲ့ဒါလေးအနိစ္စလက္ခဏာခေါ်ရတဲ့အားလေးဒီအဲ့ဒီအနိစ္စလက္ခဏာဆိုတာကသိချာပေါ်လာတဲ့ရှုခွက်တစ်ခုကိုရှုနေတုံးဉာဏ်မှဒါမှအနိစ္စလက္ခဏာအနိစ္စနိဗ္ဗာန်ဉာဏ်အစ်စ်ခေါ်ရတယ်ဒီတော့ပေါ်လာတဲ့ရှုပ်ွက်တဘာဝတစ်ခုခုကိုရှုလို့ပြီးပြီဆိုလို့ရှိရင်ဒီတည်းမှာအပိုင်ဆုံးနဲ့ခွဲရရပါတယ်။ဒီ
သဘောအထူးကိုပဲအနိစ္စပေါ့နိအရှင်းညာပါအနိစ္စတကယ်သုံးအတိညာပါသုံးမရှိပါလားစာပြောနေပြောမယ်ဆိုလို့ရှိရင်အနိစ္စဝိရိဒ္ဓပေါ့အနိစ္စကိုလည်းသိရမယ်အနိစ္စလက္ခဏာဝိရိဒ္ဓပေါ့အနိစ္စလက္ခဏာကိုသိရမယ်အနိစ္စနိဗ္ဗာန်ဝိရိတ္တပ္ပအနိစ္စနိဗ္ဗာန်ဉာဏ်ကိုလည်းသိရမယ်။နောက်ထပ်တစ်မျိုးရှိပါသေးတယ်ဒါမျိုးရှုမှဆိုရင်ဒါတော့ထင်ပြရော။အဲ့ဒီသုံးမျိုးတွေကအနိစ္စဝိရိအနိစ္စဝိရိတ္တပ္ပဆိုရင်လည်းအနိစ္စအရာပါ။ခုနဆောစောပြန်ပြောခဲ့တဲ့အတိုင်းရှုခွင့်ပြည်ရတဲ့အတိတ်ဖြစ်ပေါ်လာတဲ့ဉာဏ်ရုပ်တရားတွေတဏှာဖြင့်အခန္ဓာအတိုက်အဖွင့်လာခေါ်တဲ့အထေကိုကြီးစရာအနိစ္စလို့ခေါ်ပါတယ်။အဖြစ်လို့လည်းဖြစ်ပေါ်ပြီးဖြစ်သွားတဲ့တိုင်းကြီးနေပဲနဲ့ဖြစ်ရှိသွားတယ်။မြဲတယ်ဆိုတဲ့တရားရဲ့အဆိုင်တွေပဲဖြစ်လို့အနိစ္စလို့ခေါ်ပါတယ်။မြဲတာမဟုတ်ဘူး။မြဲတာမဟုတ်ဘူးဆိုလို့ရှိရင်မမြဲဘူးဆိုတဲ့အသေးရပေါ့။ဝိသေသနာအနေနဲ့အစ်စ်စ်အနေနဲ့ထုံးထားတော့စိတ်ပါမယ်လို့ခေါ်ပါတယ်။မြဲတော့စိတ်ကိုမမြဲတော့ခန္ဓာအခန္ဓာအတိုက်အခွန်တည်းယုံနာနေပါလားအဲ့ဒါနားလည်ရပါလားနိစ္စလက္ခဏာပရိသတ်ပါဆိုရတော့ဖြစ်ပေါ်ပြီးခွဲပြုတ်သွားတာကအနိစ္စလက္ခဏာဒါအချင်းရလေးပဲစလာတယ်အဆုံးသက်သွားတယ်စလာတယ်အဆုံးသက်သွားတယ်ဒါလေးပဲဆိုတော့နိစ္စလက္ခဏာခေါ်တယ်သူအာကာရဖုတ္တဝါအပါဝါကာရောအနိစ္စလက္ခဏာဆိုတော့ပဲဟုတ်တော့အတိတ်အတွက်ပေါ်လာပြီးတော့စဖြစ်လာပြီးတော့ငါကမရှိသေးတဲ့ဟာရှိလာပြီးတော့အဘဝကာရောမရှိတော့အရှင်းရပြီကြောက်ွယ်သွားတော့အရှင်းရပြီနေကြလက္ခဏာနေကြလက္ခဏာကြီးသူအရှင်းရတယ်တော့အဲ့ဒါကိုဒီပမနေတော့ပါတယ်ကွာသူကနောက်နေတော့သုံးထားပါတယ်ကွာတခြားဘူးမမြဲတော့တရားနဲ့အထေကိုလည်းမမြဲခြင်းနဲ့ဟာသိကြခေါ်ချပါလေ။ဒါနားလည်အရေးကြီးပါလား။ရှိမစင်မှာကြွယ်ကြောက်တာကိုတွေ့ရလို့မမြဲဘူးလို့သိတယ်။သဘောကိုအနိစ္စအနိပါဒနာညာလို့ခေါ်ပါလေ။စက်ကြီးသုံးလို့နားလည်ပါလေ။ဒီအနိစ္စအနိပါဒနာညာစကားကတော့မမြဲဘူးလို့သိတဲ့ညာပေါ့။ပေါ်ပြီးတော့ပြုတ်သွားတာကိုအမြဲဘူးလို့သိတဲ့ညာဒီမှာဒီတိတဲ့ညာကဒီအခါမှာပေါ်လာတော့လို့ဆိုတော့ဘယ်လိုပေါ်လာတော့ဆိုတော့သူ့ကိုယ်သွားတာကိုတွေ့ရလို့မမြဲလို့သိတဲ့ညာကိုယ်ရဲ့ကဘာပဲခေါ်ပေါ်ပေါ်လीမှတ်လို့သူ့ကိုယ်သွားတာကိုတွေ့တာသူ့ကိုယ်သွားတာကိုတွေ့မှမမြဲဘူးဆိုရင်မြေရောက်ကြည့်ရတဲ့ညာပေါ်တာ။ကျုပ်ကတော့တွေ့ရဲဆိုတာကဘယ်လိုတွေ့တာလို့ဘယ်ခါတွေ့တာလို့ဆိုလိုပါလဲ။အတိတ်ကလည်းဟာတွေ့တာကနောက်ဖြစ်မဲ့ဟာကိုကြုံပြီးတွေ့တာကလောလောဆယ်ဖြစ်နေတာကိုတွေ့တာကရှုမှတ်ချက်ဟာပြုနေတော့မှာသဘာဝအခြေကိုယုံနာတစ်ခုပေါ်လာခြင်းမှာပေါ်နေတုံးပါဒီမှာရောက်နေဆိုရင်ခေါင်းနဲ့ခေါင်းနဲ့လို့ခေါင်းနဲ့ပေါ်နေတုံးပါပေါ်နေတုံးပေါ်ရအခိုက်အတန့်လေးမှာခေါင်းနဲ့လို့ရှိနေတုံးပေါ်လာတဲ့အာယုံရှိနေတုံးမှာအဲ့ဒါတွေကကျောက်ပတ်တာတွေလားဆုံးတာတာတွေလားသောတာပန်တွေအော်ဒါကိုမြဲတဲ့ကိုစသီးတာ။သုတ်ပေါ်တာကိုတွေးမှမမြဲမှသိတာပါ။မမြဲမှသိမှအနိစ္စနိဗ္ဗာန်ညာဖြစ်တယ်ဆိုတော့နားလည်ကြပါ။အဲဒါကုဏဆောင်ဖို့မှာရှိမှဆဲမှာရှိမှနေတော့မှကျုပ်ွယ်သွားတာကိုတွေ့ရတော့မမြဲဘူးလို့ကြည့်တာအနိစ္စနိဗ္ဗာန်ညာလို့ဒီလိုပြောပါတယ်။စဉ်းစားပြီးတော့သိတာညာမဟုတ်ဘူး။စာရပြည်တာမဟုတ်ဘူးဆရာကပြောလို့လုံးဝပြီးတော့မှတ်တာပြည်တာမဟုတ်ဘူး
အတိတ်ကခေါ်လာတဲ့ခုနအနစ်္တရားတွေပေါ့လေယုံနာအထက်ကိုတစ်ခုရှုွက်တစ်ခုကိုခုကတတိပတာနည်းရသင်္ခါကဆရာဆိုင်ပြီးတော့ဆွေးနွေးစွာရှုတော့အဲဒီရှုနေတော့အခါမှာကြောက်ပွက်သွားတာကိုတွေ့မှာဒါမှအနစ်္တနိဗ္ဗာန်လာညာအစင်းရဲ့လို့ဆိုတာဆရာကျိုးလို့ကြည်တာမဟုတ်ဘူးဆရာကျိုးလို့ကြည်တာမဟုတ်ဘူးဘောကိုသိစားကျိုးကြည်တာမဟုတ်ဘူးကြည့်နေလို့ကြည့်နေရင်ကမြင်လို့ကိုယ်ကညာနဲ့မြင်လို့ကြည့်တာဆရာမနေဆက်နေတော့အဖြစ်ဖြစ်တယ်ဆိုတာလာလို့ပေါ့ဗျာဒီကိစ္စနည်းနဲ့ပြောလို့ရှိရင်လည်းသံဃာနာအယသံတိညာပေါ့သံတိညာဆိုတော့ညာပါပဲသံပတိညာသံတိညာမမကံတိလားလူကြီးကြည့်တာကိုတကယ်အရှိတော်ကြီးကိုကြည့်တာဒီလိုနိလန်းကြနဲ့ရှိပြီးတော့ကြည့်တာတိတိဆုံးဆုံးနဲ့ကြည့်တာပဲသဘာဝအထက်ကိုအိဆောက်ကိုလည်းကြည့်ဆုံးကြည့်တယ်သူကအရှင်းရလေးပေါ်ပြီးတော့ကြောက်သွားတယ်လည်းတိတိဆုံးဆုံးကြည့်တယ်ဒါကစံချင်ညအပြည့်ဆုံးကြည့်တယ်အလေးပေးရအောင်သမန္တတော်လို့ဆောင်းမဆိုထားပါလေသမန္တတော်ဆိုတာကထုံးကျင်ဆိုတဲ့အဓိပ္ပာယ်၊ထုံးကျင်ဆိုတာကအထက်ထက်ကဒီအဓိပ္ပာယ်ရပါတယ်။ထက်ထက်ကကြည့်တယ်ဆိုတော့အပြည့်ဆုံးကြည့်ရဆိုတဲ့အဓိပ္ပာယ်ပေါ့။ဆန်ကျင်ရခလာဆရာကပြောလို့ကြည့်တာဟုတ်၊စာဆိုလို့ကြည့်တာဟုတ်၊ယောဂီကကိုယ်တိုင်ရှုဖို့ကိုယ်တိုင်ကြည့်တာဆန်ကျင်ရ။အသိရှင်းတယ်။ပဋိညာဆိုတဲ့အဓိပ္ပာယ်ကတော့တစ်ခုနဲ့တစ်ခုမရောဘူး။သမာဓိတရားသိပြီးရှုလို့ရှိရင်ဘောတော်ရဲ့သုတတရှားနေရောသဘာဝတော်တရားတစ်ခုလည်းတော့မှရှင်းနေတော့လည်းမတူဘူး။ဘိုင်းနဲ့ဖြစ်ဖြစ်ပြီးလည်းသွားတော့ပေါ့။ဒီကြီးကောင်းကိုကမ္ဘာလေးကြည့်လို့ရှိရင်ဒီတွေကရှင်းနေတော့ကသဘောတူနေတော့အပြတ်ရှားကမကြည့်ရတော့ဒီကြီးလို့ထင်ရတော့ပေါ့။မှားတော့ဒီဟောင်းနေတာရှိအောင်ဆုံးခြင်းရည်ရည်ကြည်ပဲအစမပြတ်လာနေတာပဲဒီတဘာဝတရားတွေကတော့ဆက်ဆက်ပြီးတော့ဖြစ်နေတာဒါပေမဲ့လို့စိတ်စိတ်ချာချာစိုက်ကြည့်တဲ့အခါကျတော့အပြတ်တည်းပြတ်တည်းမြင်ရတာပဲစလုံးနဲ့တကြည်ရဖို့ဆက်လို့ရှိလာတာလားဒါကကိုယ်ကိုယ်ပြောင်းလာခြားခြားနာလာကြည့်ရတဲ့အတိတ်ပဲပေါ့အဲ့ဒီဒီမျိုးလည်းပဲဒီစာဒီဆရာပြောလို့ကြည့်တဲ့ဒီအေးဆောက်ပြီးတော့ကြည့်တဲ့အတီးတဲ့ဘလို့ကိုထူရတဲ့အတီးဖြစ်နေတော့ထူရတာကြည့်တဲ့ဒီလေးအဲ့တော့ပေါင်းလိုက်လို့ရှိရင်သံဃာရဆိုတာကိုယ်တိုင်ကိုယ်ကိုယ်ကျသာကြည့်တယ်အဲမမကံကကွဲပြီးရသည်ပြည့်ပြည့်စုံစုံကိုယ်ကိုယ်ပြရသည်ကိုယ်တိုင်ကိုယ်ကိုယ်ပြရသည်ဒီတော့သမံကံကသူပြီးဆက်ကြသည်ရဲ့ပြည့်ပြည့်စုံစုံသူပြီးဆက်ကြသည်ရဲ့ကိုယ်တိုင်ချူရှင်သည်ရဲ့ဆိုတာပါလေဒီလိုနဲ့ခွဲလို့ရတယ်အခုလက်တန်ဒီဝတ္တဏညာဆိုတော့အဲ့ဒီသဘောပဲရိုးရိုးပဲပေါ်ပြီးတော့ကြောက်ပေါ်ပြီးတော့ကြောက်ကြတာဒါလေးဒီခုနဲ့ဒီခုမရောပဲနဲ့ပေါ့လေအဲရှင်းရှင်းလင်းလင်းဖြတ်ဖြတ်သားသားပေါ့လေအထူးသဖြင့်ပဲကြည့်လာတော့လေဒါယောဂီကောင်းမှုအထုတဲ့ယောဂီဆိုလို့ရှိရင်ရှင်းလာတာပါပေါ်ပြီးတော့ထင်ရှားအောင်လို့သုခတဲ့ရဲ့အနေနဲ့ကပုံစံထုတ်ပြထားတဲ့ဟာပေါ့အဲ့ဒါပဲထုတ်ဆိုရတယ်။ဘုမကနေပြီးတော့ထင်ရှားတဲ့ထိုင်ရင်းနဲ့စိတ်အစစ်ချင်းဒီဒီကြောင့်ဒီစီစဉ်နေတာထိုင်နေရင်အစစ်မမြင်တာလည်းမသိဘူးမကောင်းတာလည်းမသိဘူးဒီဘဝတည်းဒီဖြစ်ပေါ်လည်းမသိဘူးဒီကိစ္စကစိုက်ရှုပြီ။ကျောင်းကျတဲ့ဒီပေါ်မှာပေါ့လေ။သူ့ထိုင်နေတဲ့စိတ်နဲ့ထိုင်နေရုပ်ထိုင်နေတဲ့စိတ်နဲ့ထိုင်နေရုပ်အတွဲနဲ့အတွဲလိုက်ပေါ့လေ။ခက်စိတ်တွေတွေ့လာပြီဆိုလို့ရှိရင်ထိုင်နေတဲ့စိတ်နဲ့ထိုင်နေရုပ်အတွဲလိုက်တွဲလိုက်ပေါ်ပေါ်ပြီးတော့ကြောက်သွားတာလေးတွေကြည့်လာတော့သူ့ခိုက်တဲ့နေသူထိုင်နေတဲ့စိတ်နဲ့ထိုင်ရုပ်ကဒါအနိစ္စတက္ကမခေါ်တယ်။အဲအနိစ္စနိစ္စတရားခေါ်ရသိထိုင်နေတဲ့စိတ်နဲ့ထိုင်ရုပ်အစင်းအတွဲလိုက်တွဲလိုက်ကြောက်ကြောက်ဖြစ်ဖြစ်သွားတာ
ဆိုတာအနိစ္စလက္ခဏာခေါ်တယ်။ထိုင်နေထိုင်နေဆိုတာဖြည့်ဖြည့်တည်ခြင်းပေါ့လေ။ဒီလမှာတော့ကျုံစားကြီးဆိုတော့ကျုံနဲ့ဆင်ရှားတာကိုခေါ်တယ်။တေချာစိုက်ကြည့်ခြင်းအဲဒီလိုထိုင်နေထိုင်နေဆိုရှုနေခြင်းကထိုင်နေတဲ့စိတ်အစဉ်စဉ်လမ်းတရားနဲ့ထိုင်ရုပ်အစဉ်စဉ်ရတရားလေးတွေအတွဲလေးတွဲလေးပိုင်းမှန်ရှားရောက်ရှင်းရှင်းလင်းလင်းကြည့်တာဒီပိုင်းဒီပိုင်းဒီကျက်ကျက်ပြီးတော့ကြည့်နေတာအဲထိုင်သေးကတော့ထိုင်တယ်လို့ရှုမှတ်ဆက်ပါပေါ့ရှုနေတုံးပါအတွဲလိုက်တော့ရှုသွားတာကိုသိရတယ်မမြဲဘူးလို့သိတဲ့ညာအနိစ္စနိဗ္ဗာန်ကိုခေါ်တာပဲပုံစံလေးတစ်ခုထောက်ကြည့်ကြအောင်လို့ထိုင်ပြီးတော့နေတဲ့အခါမှာခန္ဓာကိုယ်အစိတ်ပိုင်းတစ်ခုခုကပူမှုပေါ်လာတယ်လည်းလို့တရားပဲအဲဒါအနိစ္စတရားပဲပူလာလေးပေါ်လာတော့ပူလာလေးစလာပြီးတော့ဆုံးသက်သွားတာအဲဒါအနိစ္စလူလက္ခဏာခေါ်တယ်ပူတယ်ပူလည်းရှုနေရလည်းပြီးတော့ပူလာလေးတွေတစ်ပိုင်းနဲ့တစ်ပိုင်းနဲ့ဖြတ်သွားပြီးတော့နောက်ဆုံးအဆုံးသက်သွားတာကိုသိရလို့ပူရုပ်ကလေးမရဘူးလို့သိသွားတာအနိစ္စဥပါဒ်ဆက်လာခေါ်တယ်။ပူတာကအနိစ္စတရားပူပြီးကြောက်တာကအနိစ္စလက္ခဏာရှုမှတ်နေတော့မှရှုနေတော့မှစောက်ပွဲတာကပြီးရလို့သိမြင်တာအနိစ္စဥပါဒ်ဆက်လာတယ်။ဒီလောက်ဆိုရင်တော့တော့ပေါ်တော့ပါပြီ။ကိုမြတ်ရိုးတဲ့အဝတ်ထည်တစ်ခုကိုမိုးချင်ရသည်သို့မဟုတ်ဥစဉ်ကသာရှိသည်ဘုဒ္ဓဘုရားကဒီအဝဟာသူလည်းမျက်လုံးကြောက်ကောင်းတဲ့အဝဖယ်လို့သူထင်တာပေါ့သူကဒီအဝရှင်ကဒီအဝကိုဖြတ်ပြီးလည်းကြည့်တဲ့အခါမှာတဏှာရာကတပေါက်အပေါက်တပေါက်အစတဏှာကတော့အပေါက်တပေါက်နောက်နေရာကအပေါက်တပေါက်သူမြန်လို့ရဟုတ်တယ်မှာဒီအပေါက်၃ပေါက်ဖြည့်ပြီဆိုလို့ရှိရင်အပေါက်မဖြည့်ခင်ကအဝတ်ထည်ပေါ်မှာအထည်ကြီးမှုတွေဘယ်လိုဖြစ်သွားမလဲဆိုတာစဉ်းစားကြည့်ပေါ့ဒီဝင်ခိုင်လုံးခိုင်ရင်မဟုတ်ဘူးဘာဖြစ်လို့ဆိုတော့ဒီမှာအထည်ပါအတိတ်ကြီးရှိသွားတာအပေါက်ကြီးရှိသွားတာရှိတော့အထည်ကိုအဝတ်နဲ့အပေါက်နဲ့တခြားစီဒီအပေါက်သုံးပေါက်လည်းဒီအထည်ကိုတွတ်လို့မရဘူးဒီအထည်ကိုမှပဲဟိုအထည်ကိုမှပဲရှိနေတာအဒီအပေါက်သုံးပေါက်အထည်ကိုကတစ်ဖက်သဘာဝအဖြစ်လားဆိုတော့ဒီလိုတော့မဟုတ်ဘူးသဘာဝအဖြစ်ဖြစ်ဖြစ်အဝတ်အထည်ကိုမှပေါ်ပေါက်လာတဲ့အရှင်းရမယ်အမှန်တရားလည်းရှိတာပဲဒါကအဲအဝတ်အထည်ကိုကသဘာဝကနအပေါက်ကတော့ရှိရမယ်ဒါကအဲ့ဒီကခွဲကြည့်လို့ရှိရင်အနိစ္စဆရာနဲ့အနိစ္စလက္ခဏာဆရာဖြည့်ဆက်ရပါမယ်ဒီတော့ယုံနာတဘာဝတရားကြီးရဲ့အပြည့်အလားသမတိဆရာကိုသူဖြည့်ဆက်လိုက်ပြီးတော့မရှိလို့ရှိရင်အပြည့်မမြင်တော့အကောင့်ထင်ပြီးတော့ဒါရသမတိဆရာကြီးတွေကလည်းပြောမှလည်းရတဲ့ဟာကိုလည်းတစ်ခါလည်းမလွတ်တာသုတ်ပိတ်ထားတယ်။ညမန်တန်တာကသလားရတဲ့ဟာကိုတစ်ခါလည်းမလွတ်တာသုတ်ပိတ်ထားတာကဥပါဒံခေါ်ပါလေ။ဒီဆွဲရတာဖြစ်ရဲ့။ကိုယ်ချင်းကြီးရဲ့ယုံနာတရားတွေသူတို့ဖြစ်တယ်လိုက်ပြီးရှုမှတ်တယ်။သဘာဝအခြေကိုလည်းနည်းနည်းကို꿰ပြီးစောင့်ကြည့်စက်ကိုဖြစ်စီရုံနဲ့ကြည့်ပြီးကျောင်းကျောင်းဖြစ်တဲ့ပေါ်မှာပေါ်ပြီးတော့ကြောက်အမြင်တာလေးကြီးပြီဆိုလို့ရှိရင်ခုနကကိုပြန်လို့ရအဝတ်ထည်ပေါ်မှာအပေါက်မပြေသေးလို့ရှိရင်တော့ကိုဝတ်ထည်ဟာဟုတ်တယ်ရှင်အကောင်းနေတင်တာပဲပါရသမေတ္တာအပေါက်ကလေးကြီးသွားပြီဆိုလို့ရှိရင်တော့အရာတော့မဟုတ်တော့ဘူးဆိုတာပေါ်မသိရဘူးဝတ်လို့မဖြစ်နိုင်တော့အောင်လည်းအပေါက်ကြီးကကျဲနေပြီဆိုလို့ရှိရင်တော့ဒါကတော့ဝတ်မှမဟုတ်တော့ဘူးဖြစ်နေတော့တာပါပဲကျမအဲ့ဒီသဘောတရားလေးကြည့်ပြီးတော့ဒီကိုယ်ထဲမှာပေါ်ပြီးတော့အချက်ကောင်မမြဲကုန်လေးကြီးကိုယ်လေးကြောင့်လည်းမကောင်းပုံလေးကြီး
ကိုယ်လိုတိုင်ကောင်းဆိုရင်သူတော်တိုက်ပြီးဖြစ်ကုန်လေးတွေကိုပေါ့သက္ကနာ၃ချက်ရင်လာပြီဆိုလို့ရှိရင်အဲ့ဒီသက္ကနာ၃ချက်ရှိတဲ့ပိုင်းနေစွာရှိခဲ့တဲ့ယုံနာတရားပေါ်မှာအရင်ကတော့မဟုတ်တော့ဘူးဆရာဘောသင်ချလာမှာပါပဲအဲ့ဒါဒီတော့နိုင်နေစွာဆက်ပြီးတော့ပြောပြစီတော့ဒီနေ့တင်လာပြီးပြသွားပြီ